ဖီယန်နန်နိုင်ငံထုတ်လျှက်စစ်သုံးဘိတ်အမှိုက်သိန်းရှင်ငယ်တွေဝယ်ယူဖို့အခု2010နှစ်2019ခုနှစ်ထောက်ဆက်ရှင်2019ဘဏ္ဍာနှစ်ဖြည့်စွက်ပေးကြမှာတင်ပြတောင်းခံသွားမယ်လို့ရန်ကုန်တိုင်းဒေသကြီးစီမံကိန်းနဲ့ဘဏ္ဍာရေးဝန်ကြီးဦးမြင့်တောင်းကဖေဖော်ဝါရီလ10ရက်နေ့ကကျင်းပတဲ့ရန်ကုန်တိုင်းဒေသကြီးလွတ်တော်အစည်းအဝေးမှာပြောပါရယ်2010နှစ်2019ခုနှစ်ထောက်ဆက်ရှင်2019ဘဏ
ဒီအပိုက်ဒိန်းယင်ငယ်များကိုနှစ်ထောင်ဆယ်ချီနှစ်ထောင်ဆယ်ဘုံမှာကျတို့အာရိပတ်ဂျက်မှာကျတို့ထည့်သွင်းပြီးတော့ဝယ်ယူဖို့ပြုစီစဉ်ဖြစ်ရှိပါစမ်းသပ်ဝယ်ယူဖို့စီစဉ်ရှိပါတယ်ကျတို့တမျိုးနယ်ကိုဖြန်းပြကျတို့30နှုန်းနဲ့ကျတို့ ထောက်ဆက်ရှင်2019ပြည်နယ်ရှောင်းတိုင်းဒေသကြီးရဲ့ဒေသနော်စီမံကိန်းဥပဒေနောက်ဆက်တွဲနှစ်မှာပါဝင်ထည့်သွင်းပြောင်းလဲဆောင်ရွက်မဲ့လုပ်ငန်းတွေနဲ့ပတ်သက်ပြီးမယန်းကုန်းမြို့နယ်မဲဆန္ဒနယ်အမှတ်1ကတိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဦးရန်ရှင်ကဆွေးနွေးရမှာရန်ကုန်မြို့တော်စီမံသားရေးနယ်နိမိတ်အတွင်းမှာရှိတဲ့မြို့နယ်တွေကနေထွက်ရှိတဲ့အမှိုက်တွေနဲ့အမှိုက်သိမ်
ားတွေကိုဝယ်ယူဖို့အတွက်အကြံပြုဆွေးနွေးခဲ့တယ်လို့သိရပါတယ်2018-2019ဘဏ္ဍာရေးနှစ်ရန်ကုန်တိုင်းဒေသကြီးရဲ့ဒေသန္တရစီမံကိန်းဥပဒေနောက်ဆက်တွဲနှစ်မှာပါဝင်ထည့်သွင်းပြောင်းလဲဆောင်ရွက်မဲ့လုပ်ငန်းတွေနဲ့ပတ်သက်ပြီးရန်ကုန်တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်သုံးဦးကဆွေးနွေးခဲ့ပြီးအဲ့ဒီပါဝင်ထည့်သွင်းပြောင်းလဲဆောင်ရွက်မဲ့လုပ်ငန်းတွေကိုဖေဖော်ဝါရီလ10ရက်နေ့ကကျင်းပတဲ့လွှတ်တော်ကအတည်ပြုခဲ့ပါတယ်